ဆွဆတ်တော့ပါတယ်ကင်းမြဝင်ရဲ့အလားကွန်ညွနေထက်မြတောင်ရဲ့လိုဝဲချက်ကိုတိကျလာဘယ်လာရဲ့ 3D mascara ရှိရဲ့လေပုံမှန်ထက်သုံးစားပုံမှန်ရှိလျားပြီးတော့သုံးချက်လောက်ကောလိုက်တာနဲ့မျက်တောင်လေးတွေကပုံမှန်နဲ့မတူပဲဖြာပြီးကွန်ညွသွားစေတယ်ရေးဆိုခန့်နဲ့ချွေးဆိုခန့်နဲ့အပြင်24နာရီလောက်မပြတ်တော့ဘူးတော်တော်များကလည်းရံဖြစ်ရင်လည်းဘော့တင်မဲ့ခြားကြအတန်းနဲ့တောင်မခေါ်တော့ပြန်ပြန် Facebook မှာ block ချလိုက်ကောအဲ့လိုမျိုးပေါ့နော်အခုတော့ block တာရဲ့မခေါ်ဘူးအဲ့လိုပြောဟိုတိတ်နေနေရဆိုရင်မဲ့လည်းအဲ့လိုတောင်းကြွားကခါကြရင်လည်းလူဆိုတော့လည်းသူကမလိန်တဲ့ဘူးသူများဆိုလို့ရှိရင်လည်းဟန်ဆောင်ပြီးအဆင်ပြေပါအဆင်ပြေပါနေတတ်တယ်ပေါ့တော့အဲ့လိုမျိုးမနေတော့ဘူးမဆင်မပြေလည်းအဆင်ပြေချင်းရင်လည်းချက်တယ်မချင်းလည်းမချက်အဲ့တော့လည်းဘာမှမဟုတ်အမြဲပဲဆော့နေကြသူကကိုနဲ့ဟိုကြီးစားဘွားတော့ဆိုလို့ရှိရင်လည်းကိုစိတ်ကောက်စားနေဂုံးဖို့မယ်ဆိုပြီးပြောအဲ့တော့ဆိုရင်တော့သူကပေါင်220လောက်ရှိရဲ့အဲ့သူကနောက်တာပေါ့နော်မပိုးနိုင်ပိုးနိုင်နေတယ်သူအမြဲပိုးပါတယ်ကိုကတော့160ကျော်ရှိလဲအာ160ကိုကကို့ကိုညှစ်ပြီး120ကျောင်းမှာပိုးမယ်အဲ့ဒီ weight ချဆိုတော့ချနံပိုးရင်ပိုးမပိုးရင်တော့ကောက်ပြီးဆိုတော့ကောက်မှာဆိုတော့သူအာပိုးလာအပွားအလေးကိုလဲကိုကအပျော်အနေနဲ့ပဲတင်လိုက်တာဒါပေမဲ့မထင်မဖဲနဲ့အကုန်လုံး wine share ကြရောကိုကပေါ့နော်အဲ့လိုမျိုးဖြစ်သွားတာအဲ့တော့ဟိုတချို့ဟာလေးဆိုတော့ပျော်ပါတယ်ဒါပေမဲ့တခါကျရင်တချို့ဟာကြီးကြလို့ရှိရင်တော့ပေါ့နော်မင်းမရှာတယောက်ရဲ့ live ကိုအရင်ထိခိုက်ပုတ်ခိုက်တာရှိတယ်သူဟိုတလောဆိုရင်တော့ပျော်လိုက်တဲ့ဥစ္စာမင်းမရှာဆိုတာဝစ်ကြွေးပါလို့ဖြစ်တယ်ဆိုတော့သူကဘာသာတရားအနေနဲ့ပြောဒါပေမဲ့သူကအဲ့အရာကြီးကိုသူ့ရဲ့သူ့ရေးလိုက်တာရတမျိုးရေးလိုက်တယ်ပေါ့နော်ဟိုသူများသားများကိုစော်ကားတာများလုံးအားကြီးလို့ဒီဘက်ခင်မှာမင်းမရှာဖြစ်တယ်အဲ့မျိုးရေးတာတော့သူမကြိုက်ဘူးကိုပြောချင်တာပညာလည်းပေးတဲ့အနေနဲ့ပြီးတော့ကျတော့ကိုယ့်ရဲ့ဝစ်ကြွေးကတ်ကြွေးပါတာကိုလည်းသိစေချင်လို့ပြောတာပါဟိုဘလို့နီးနေမှသူဟိုမင်းမရှာတယ်ဟိုနှိမ့်ကွချိုးနေပြီပြောတယ်မကိုလည်းမင်းမရှာရမင်းမရှာပဲလေကိုကိုမင်းမရှာဖြစ်ရတဲ့ဂုံယူရဒါပေမဲ့ဖြစ်ချင်လားဆိုတော့လည်းမဖြစ်ချင်ဘူးဒါပေမဲ့ဒီဘွားမှာကိုအကောင်ဆုံးရက်တည်တယ်ဝွေကျွေးကန်ကြီးပါလို့ဘာသာတရားရဆက်နေရအဲ့မျိုးကြဒါပေမဲ့တော့သူရဲတဲ့ပုံစံကြီးကဒီပေါ့နော်မင်းမရှာတွေကသူများသားများကိုစော်ကားလို့အဖြစ်များလာရဆိုဟာကြီးကတော့သူလက်မခံအောင်ဒါပေမဲ့မစော်ကားရင်တော့အကောင်ဆုံးပေါ့ကာမီတုဆိုတာတော့သူတို့ဒီကန်ငါးပါးထဲမှာလည်းထိတ်ဆုံးရပါဆိုအဲ့အလေးကြီးပဲကျန်တာကတော့ပျော်ပါတယ်ဘလို့ပဲကောင်းတာပဲရေးမကောင်းတာပဲရေးမကောင်းတာရေးလို့လည်းကိုကိုချစ်လို့လို့ပဲသူကယုံကြည်ထားတယ်ဘာဖြစ်လို့ဆိုအဲကိုတုံးနေလက်ရှိ Facebook wall ယူပါမှာကိုကို share ပြီးတော့ရေးရဲဆိုရဲကွာသူတို့ဆက်ဆောက်ရေး share ရမယ်နံပါတ်1ချက်ခလုတ်နေရမယ်နံပါတ်2ချက်အဲ့ share ဖို့အတွက်စာတွေကိုရေးရမယ်ဆိုရဲကွာဒါသူတို့ကကိုကသူတို့ရင်ထဲမှာစိုးမိုးထားလို့ပဲ psychology နည်းရတော့သူကအဲ့လိုပဲယုံကြည်ထားဖြစ်တဲ့အတွက်အကုန်လုံးအချစ်ပါတယ်တဝင်တော့ကွာအရန်တဝင်တော့ကွာအသက်ကွာ17နှစ်ကွာကြာကွာတို့တခုဆိုရင်တော့အရန်တို့အဲ့ခုရန်ဖြစ်ပြီဆိုတော့ရှိရင်လည်းအဲ့လိုမျိုးကိစ္စအတွက်ပဲဖြစ်တာများတယ်သူဆိုလို့ရှိရင်အိမ်မှာကားမောင်းဖို့မောင်းလေးတွေအစားတော့အဲ့လိုမျိုးမကြိုက်ဘူးသူတို့ကွာကိုကတစ်ခါကျတော့ရှိရင်သူလဲလိုက်မပို့နိုင်တာမဟုတ်ဘူးကိုလည်းအလုပ်သဘောရသွားလာတယ်ရှိရဲ့အမြင်ညာဘက်တွေပါဆိုတော့တစ်ခါကျရင်သွားရဆိုလို့ရှိရင်လည်းသွားရအဲ့လိုမျိုးကိုပြောရဆိုခါကျတယ်မသွားလို့မှမရခုဆိုလို့ရှိရင်လည်းဒီနေ့ဆိုလို့ရှိရင်သူကတင်တန်းသွားတယ်ကိုကမသွားလို့မရဘူးဒီလိုပွဲတက်ရတယ်ဟိုအခါကျတဲ့နှစ်ယောက်ကပွဲခွဲတွဲအရည်လည်းရှိတာပေါ့เนาะအဓိကတော့သူတို့နဲ့အရင်ဖြစ်တော့တဝင်းတူရာနဲ့ပဲရင်ဖြစ်တာများတယ်ကျန်တာကတော့ဘာမှမရှိဘူးပေါ့